ရုရှားကယူကရိန်းကိုကျူးကျော်ခဲ့တာကနေဥရောပမှာမြေပြင်စစ်ပွဲတွေကျင်းပခဲ့တယ်လို့နျူကလ িয়ার စစ်ဖြစ်မဲ့အရေးစိုးရိမ်မှုတွေတူးနေပါတယ်။ VOA သတင်းတော် Henry Richwell ပေးပို့ထားတဲ့သတင်းကိုမိုက်သန်စင်ပြောပြပေးပါရှင်။ရန်လုံတာမရှိဘဲနဲ့ယူကရိန်းပေါ်ရုရှားကကျူးကျော်စစ်စတင်ခဲ့ရကကမ္ဘာပေါ်ကလုံခြုံရေးအခင်းကျင်းတွေဟာကမောက်ကမဖြစ်သွားပါလိမ့်။မြောက်အတ္တန်တိတ်စာချုပ်နီတိုအဖွဲ့နဲ့ရုရှားကြားမှာလေထိတ်တိုက်ပြဿနာတွေနဲ့ရင်ဆိုင်လာရပါလိမ့်။အထူးစစ်ဆေးရေးစတင်တဲ့အကြောင်းဖေဖော်ဝါရီ24ရက်နေ့မှာကြေညာခဲ့တဲ့ရုရှားသမ္မတဗလာဒီမီယာပူတင်ကတော့ဒုတိယကမ္ဘာစစ်ကအတွေးခေါ်တွေကိုလှုံ့နှိုးခဲ့တာဖြစ်ပါလိမ့်။ယူကရိန်းနိုင်ငံကစစ်ဝါဒနဲ့နာဇီဝါဒကိုချိန်မုံမှာဖြစ်ပါလေဆိုပြီးတော့ရုရှားသမ္မတဗလာဒီမီယာပူတင်ကပြောတော်တာပါဒီစစ်ပွဲမှာအနောက်နိုင်ငံတွေပါဝင်လာမယ်ဆိုရင်နျူကလ িয়ার လက်နက်တွေထုတ်သုံးမယ်ဆိုပြီးရုရှားကချိန်ချောက်ထားပါလေအရှေ့ဥရောပမှာကာကွယ်ရေးတပ်ဖွဲ့တွေနီတိုကတိုးချထားပါလေဟာဝေဇာအဝေးပစ်လက်နက်တွေရော့ကက်ဒုံးပစ်စနစ်တွေနဲ့လေကြောင်းကာကွယ်ရေးစနစ်တွေအပါအဝင်ယူကရိန်းအတွက်လက်နက်အများအပြားကိုအမေရိကန်ဦးဆောင်တဲ့အနောက်နိုင်ငံတွေကတဖြည်းဖြည်းပို့တိုးပြီးတော့ထောက်ပံ့ပေးနေပါလေဒါမှမဟုတ်တန်ကြပ်ကကားတွေနဲ့တိုက်ကြပ်လေယာဉ်တွေထောက်ပံ့ပေးဖို့ယူကရိန်းဘက်ကတောင်းဆိုချက်ကိုတော့အခုထိလိုက်ရောပေးတာမရှိသေးပါဘူးဥရောပပြည်ပြင်ပြောင်းလဲရေးစင်တာကကျွမ်းကျင်သူ Ian Bond ကအခုလိုပြောပါလေ We've got to sort of move away fromUkraine မရှုံးရုံသမဲထောက်ပံ့ပေးနေတာထက်ဆိုင်ရုရှားကို Ukraine ကအပိုင်တိုက်နိုင်မှုထောက်ပံ့ပေးတာမျိုးစဉ်းစားဖို့လိုအပ်ပါတယ်ကာကီဖ်နဲ့ခါဆွန်မြို့တွေကို Ukraine တပ်တွေပြန်လည်ခြေကုပ်ယူနိုင်အောင်အနောက်နိုင်ငံကစစ်တပ်တွေကအကူအညီပေးခဲ့ပါလေပြင်းထန်တဲ့ဆောင်းရာသီမှာထိုးစစ်ဆင်တိုက်ခိုက်နိုင်ဖို့ဂရုချင်းတူတိုက်ခိုက်နည်းနဲ့အဝေးကနေတိုက်ခိုက်တဲ့နည်းလမ်းတွေကိုလည်းမျှဝေခဲ့ပါလေအခုလက်တတော်မှာတော့ Ukraine နိုင်ငံကအစွမ်းအင်ဆိုင်ရာအဆောက်အုံတွေကိုရုရှားကပြင်းထန်ထားတိုက်ခိုက်နေပါလေPutin's attacks on civilian infrastructure. ရဲ့တပ်တွေနဲ့ဆိုင်တဲ့အဆောက်အုံတွေ၊ဥရောပအတွက်တဘာဝတံငွေထောက်ပံ့ပေးနေတဲ့အဆောက်အုံတွေကိုပူတင်ကပြစ်မှတ်ထားတိုက်ခိုက်နေတာပါ။ဒါကိုကြည့်ရင်ယူကရိန်းနဲ့မိတ်ဖက်တွေအပေါ်စိတ်သက်ပြက်ပြောင်းအောင်လုပ်ပြီးအနိုင်ယူဖို့ကြိုးပမ်းနေမှန်းသိတာပါပဲ။လက်တွေ့မှာအောင်မြင်မယ်လို့မထင်ပါဘူး။အနောက်နိုင်ငံတွေရဲ့အကူအညီပေးနေမှုတွေမှာမကြခင်လပိုင်းတွေအတွင်းအခက်အခဲတွေရှိလာနိုင်တယ်ဆိုပြီးတော့ Chatham House က Samantha D. Burden ကသုံးသပ်ပါလိမ့် We can either allow a nuclear bully nuclear လက်နက်ကိုင်အနိုင်ချစ်နေသူကိုအရှုံးပေးပြီးနောက်နှစ်နဲ့ချီဘေးကင်းလုံခြုံမှုကင်းဝေးတဲ့စိတ်မရနိုင်ဘဲဆက်နေသွားမလား Ukraine မှာ Putin မနိုင်အောင်တေချာလှုပ်ဆောင်ပြီးသူနောက်တနေရာမှာဒီလိုအနိုင်ချစ်မှုတွေဆက်မလုပ်နိုင်အောင်တားမလားရွေးချယ်ရပါမယ်ရုရှားတပ်တွေဘက်ကဆုံးရှုံးခွေတိုးလာချိန်မှာပူတင်အပေါ်မှာလည်းဖိအားတွေတိုးလာနေတာပါ Even the most conservative analysis right now Ukraine စစ်ပွဲမှာရုရှားစစ်သား9000လောက်ချက်ရှုံးနေတယ်လို့စစ်တမ်းတွေမှာတွက်ချက်ထားပါတယ်ရှစ်လအတွင်းအခုချက်ဆုံးတဲ့ရုရှားစစ်သားအရေအတွက်ကအာဖဂန်စစ်ပွဲမှာဆိုဗီယက်ယူနီယံချက်ဆုံးတဲ့စစ်သားအရေအတွက်ထက်3000ကနေ5000ပိုများနေပါတယ်ဘလို့လူအတိုင်းဝိုင်းမှာကြာကြာတောက်ခံနိုင်မှာမဟုတ်ဘူးလို့ကျွန်မထင်ပါတယ်။မဲခင်ပြောင်စုကတော့ယူကရိန်းပေါ်မှာထောက်ပံ့မှုတွေဆက်ပြီးတော့ပေးသွားမယ်လို့ပြောနေပေမဲ့လည်းအနောက်နိုင်ငံတွေကရောယူကရိန်းပေါ်မှာဘလောက်ကြာကြာဆက်ပြီးတော့ထောက်ပံ့ပေးနိုင်အောင်မလဲဆိုတာကိုမေးခွန်းထုတ်เสียဖြစ်နေပါတယ်။အမေရိကန်မျိုးသားလုံခြုံရေးကောင်စီကဂျွန်ကာဘီကအခုလိုပြောပါတယ်။ The President said we're going to support Ukraine တွေလိုအပ်တဲ့အချိန်ကာလတစ်လျှောက်အမေရိကန်ကဆက်လက်ထောက်ပံ့ပါမယ်လို့သမ္မတကပြောခဲ့ပြီးလက်တွေ့လှုပ်ဆောင်မှုလည်းသူ့အလေးနဲ့ထားပြောသွားခဲ့ပါတယ်။ဒေတာတွင်းနိုင်ငံတွေမဟုတ်ပေမဲ့လည်းတရုတ်နဲ့ထောင်ဝင်ကလေရုရှားယူကရိန်းအခြေအနေကိုအနီးကပ်စောင့်ကြည့်နေပါလေဒီစစ်ပွဲရလဒ်ကရုရှားနဲ့အနောက်နိုင်ငံတွေကြားဆက်ဆံရေးအပေါ်မှာအဆုံးဖြတ်ပေးမှာဖြစ်တယ်လို့ကမ္ဘာကြီးမှာဩစာအချိန်ဝါလွှမ်းမိုးမှုတွေမှာလည်းအပြောင်းအလဲတွေဖြစ်လာနိုင်ပါလိမ့်ရှင်